မင်္ဂလာပါကလေးတို့ရေတသမာရနည်းပညာကိတာသင်ခန်းစာတွေကနေပြီးတော့ပြန်လည်ကျေစုလိုက်ပါတယ်။ကလေးတို့သိတဲ့အတိုင်းပဲဆရာမတို့အနုပညာကိတာသင်ခန်းစာတွေမှာဆိုရင်အခန်း3ခန်းလေ့လာရမှာဖြစ်ပြီးတော့ဆရာမတို့ဒီဗီဒီယိုမှာဆိုရင်တော့အခန်း1ဖြစ်တဲ့အကပညာကိုလေ့လာကြရအောင်။အဲ့တော့ကလေးတို့အရှိန်ဗီဒီယိုမှာအကပညာကောက်ွက်တစ်ခုကိုလေ့လာခဲ့ပြီးသွားပြီမှတ်မိလား?ဟုတ်တယ်ဆရာမတို့ကိညာဟန်ကောက်ွက်ကိုလေ့လာခဲ့တယ်။ဒါဆိုရင်ဆရာမတို့အခုဒီခမိန်နာဆွဲအကောက်ကိုမတင်ကြခင်မှာကလေးတို့ကိညာဟန်ကောက်ွက်ရဲ့သတိပြုရမယ့်အချက်ကလေးတွေကိုခဏလောက်စဉ်းစားကြည့်မယ်နော်။ဒီဗီဒီယိုလေးကိုခဏရပ်ပြီးတော့ကိညာဟန်ကောက်ွက်ရဲ့သတိပြုရမယ့်အချက်ကလေးတွေကိုစဉ်းစားကြည့်ပါဦး။ဟုတ်ပြီကလေးတို့ဆောနာကကိညာဟန်ကရဲ့သတိပြုရမယ့်ချက်ကလေးတွေကိုစဉ်းစားပြီးသွားပြီဆိုရင်ဆရာမတို့အခုဒီဗီဒီယိုလေးမှာလေ့လာမယ့်ထမိန်နာဆွဲကောက်ကိုလည်းအရှိကသတိပြုရမယ့်ချက်လေးတွေအတိုင်းပဲသတိထားပြီးတော့အလှဆုံးဖြစ်အောင်လို့ဆရာမတို့ကကြရအောင်ဒါဆိုရင်ဆရာမကထမိန်နာဆွဲကောက်ရဲ့စီးနှစ်ဝါတစ်ချက်ချင်းစီကိုမရှင်းပြခင်မှာဗီဒီယိုလေးကိုအရင်လေ့လာပြီးတော့ထမိန်နာဆွဲကောက်ကိုဘယ်လိုကောက်ရလဲဆိုတာကိုအရင်လေ့လာကြည့်မယ်နော်ဆရာမကစီးနဲ့ဝါတက်ွက်ချင်းစီကိုသင်ပြပေးသွားမယ်ဟုတ်ပြီနော်အဲ့တော့ကလေးတို့သိတဲ့အတိုင်းပဲဆရာမတို့ရဲ့ဒီကြပြာလုကောက်ွက်ဒီမှာအဓိကအရေးကြီးတာဘာပုံစံလဲဆိုရင်ဝင်ပုံစံနေထားပဲဟုတ်ပြီနော်ဆရာမတို့တက်ွက်နဲ့တက်ွက်မချင်းခင်မှာပဲဖြစ်ဖြစ်ကောက်ွက်မစခင်မှာပဲဖြစ်ဖြစ်ဘာပုံစံနေထားနေရမလဲဆိုရင်ဝင်ပုံစံတိုင်းနေရမယ်ဒီမှာဆရာမတို့ပုံနှစ်ကကြီးမှာတွေ့လားသူဝင်ပုံစံတိုင်းနေနေပြထားတယ်ဟုတ်ပြီနော်အဲ့တော့ဆရာမတို့စွမ်းနာကကိညာဟန်ကမှာဆရာမကအဓိကချက်ကလေးတွေကိုကလေးတို့စဉ်းစားခိုင်းထားတယ်ဟုတ်ပြီနော်အဲ့တော့ကိညာဟန်ကမှာဆရာမတို့ရဲ့အဓိကချက်တွေမှာဆိုရင်ဘာပါလဲဆိုရင်ဒီ C ပထမ C စတဲ့ခါမှာဆရာမတို့ညာချေညာလက်ကိုအသုံးပြုပြီးတော့ကားရတယ်အဲ့တော့ဆရာမတို့ဒီထမိန်နာဆွဲကမှာဆိုရင်လည်းအဲ့လိုပဲပထမ C မှာညာချေညာလက်ကိုအသုံးမယ်ဟုတ်ပြီနော်အဲ့တော့ဆရာမကဒီမှာပထမ C မှာဒီပုံနှစ်ခောက်ကလေးလေးကိုကြည့်မယ်နော်ပထမ C မှာဆရာမတို့ညာချေကိုထမိန်နာခတ်ပြီးတော့ခြေောက်လေးကိုအနောက်ဘက်ကိုမြောက်ထားမယ်ဟုတ်ပြီအဲ့ဒီခတ်ထားတဲ့ထမိန်နာကိုဆရာမတို့ညာချေညာလက်ကိုအသုံးပြုမှာဆိုတော့ညာဘက်လက်နဲ့ပဲဆွဲလိုက်မယ်ဟုတ်ပြီနော်ဆရာမတို့ C စတာနဲ့ထမိန်နာခတ်လိုက်မယ်ပြီးရင်အဲ့ဒီထမိန်နာကိုဆရာမတို့ညာလက်လေးနဲ့ဆွဲလိုက်မယ်။ဟုတ်ပြီ။ကျန်နေတဲ့ဘယ်ဘက်လက်ကိုကြတော့ဆရာမတို့တထောင်စစ်သားကနေ90ဒီဂရီအောက်ကိုချိုးချလိုက်မယ်။ပြီးရင်လက်ဖြံကိုအောက်ကိုတက်တက်ချိုးပြီးရင်ဘယ်လက်ဖွားကိုကြတော့ဆရာမတို့အတွင်းဘက်အလိုက်သင့်ကလေးဆရာမတို့အတွင်းဘက်ကိုမှောက်ထားမယ်။ပြီးရင်လက်ဖြားထိတ်ကလေးတွေကိုကြတော့အပြင်ဘက်ကိုကော့ထားမယ်။ပထမစီးမှာရှိရမယ့်ခေါင်းနဲ့ခါအနေထားကကြတော့ဆရာမတို့ညာခြေကိုထမိန်နာခတ်တယ်ဆိုရင်ခေါင်းနဲ့ခါကိုလည်းညာဘက်ဆောင်မယ်ဟုတ်ပြီနော်ဒါဆိုဆရာမတို့နောက်ထပ်စီးတစ်ခုမှာဘယ်ခြေကိုထမိန်နာခတ်ရင်ဆရာမတို့ခေါင်းနဲ့ခါကိုဘယ်ဆောင်ရမယ်အဲ့တော့ဆရာမကပထမစီးမှာရှိရမယ့်အနေထားလေးကိုဆရာမကသင်ပြပြီးသွားပြီဆိုတော့ကလေးတို့ကဒီဗီဒီယိုလေးကိုခဏရပ်ပြီးတော့ဆရာမပြောသွားတဲ့အတိုင်းပထမစီးမှာရှိရမယ့်ခေါင်းခါခြေလက်အနေထားလေးအတိုင်းနေကြည့်မယ်ဟုတ်ပြီနော်ဒါဆိုဆရာမတို့ပထမဝါရိုက်ချက်ကိုကြည့်အောင်ပထမဝါရိုက်ချက်မှာဆိုရင်ဆွမ်းနာကဆရာမတို့ပထမစီးတုံးကညာခြေကိုအနောက်ကိုမြောက်ထားတယ်အဲ့ဒီမြောက်ထားတဲ့ခြေောက်လေးကိုဆရာမတို့ဖနောက်ထောက်အနေထားနဲ့ဖနောက်ထောက်နေတဲ့အနေထားလေးနဲ့အရှိကိုချလိုက်ပြီးတော့ညာဘက်ပခုံးကိုဆရာမတို့အရှိကိုတစ်ချက်တွန်းလိုက်မယ်ဒါပထမဝါဟုတ်ပြီဒါဆိုကလေးတို့ပထမစီးပထမဝါကိုရသွားမယ်ထင်ပါတယ်ကဲဒါဆိုရင်ဆရာမတို့ဒုတိယစီးကိုကြည့်ရအောင်ဆောနာကဆရာမတို့ပထမစီးမှာတော့ညာဘက်ခြေောက်ကိုအသုံးပြုခဲ့တာဆိုတော့အခုဆရာမတို့ဒုတိယစီးမှာကျတော့ဘယ်ဘက်ခြေောက်ကိုအသုံးပြုပြီးတော့ကရမယ်အဲ့တော့ပုံနှစ်ခန်းငယ်လေးကိုတွေ့လားပုံနှစ်ခန်းငယ်လေးတိုင်းဆရာမတို့ကရမယ်ဟုတ်ပြီနော်အဲ့တော့ဒုတိယစီးမှာဘယ်ဘက်ခြေောက်လေးကိုထမိန်နာခတ်ပြီးတော့အနောက်ဘက်ကိုမြောက်ထားမယ်အဲ့ဒီထမိန်ခတ်ထားတဲ့ထမိန်နာကိုဆရာမတို့ဘယ်ဘက်လက်ကိုပဲအသုံးပြုပြီးတော့ဆွဲမယ်ဟုတ်ပြီနော်အဲ့တော့ဆရာမတို့ပထမစီးမှာညာခြေညာလက်ကိုသုံးတယ်ဒုတိယစီးမှာဘယ်ခြေဘက်လက်ကိုသုံးရမယ်အဲ့တော့ဆရာမတို့ဘယ်လက်နဲ့ထမိန်နာခတ်ထားတာကိုဆွဲလိုက်ပြီးဆိုရင်ကျန်နေတဲ့ညာလက်ကိုကြတော့ဆရာမတို့တထောင်စစ်ကို90ဒီဂရီချိုးချလိုက်မယ်။ပြီးရင်လက်ဖြံကိုကြတော့ဆရာမတို့အောက်တက်တဲ့ကိုချိုးချပြီးတော့လက်ဖဝါးကအလိုက်သင့်ကလေးအတွင်းဘက်ကိုမှောက်လျက်နေထားနဲ့လက်ဖြားထိတ်ကလေးတွေကိုကြတော့ဆရာမတို့အပြင်ဘက်ကိုကော့ထားရမယ်။
ဟုတ်ပြီဒါဆိုရင်ဆရာမတို့ဒုတိယစီးမှာရှိရမယ့်ခေါင်းနဲ့ခါးနေဒါကကြတော့ဟုတ်တယ်ဆရာမတို့ဘယ်ခြေဘယ်လက်ကိုသုံးတာဖြစ်တဲ့အတွက်ခေါင်းနဲ့ခါးကလည်းဘယ်ဘက်ကိုစောင်းထားရမယ်ဒါဆိုရင်ကလေးတို့ဒုတိယစီးကိုရလားဒုတိယစီးကိုရပြီဆိုရင်ဆရာမတို့ဒုတိယဝါကိုဆက်သွားကြမယ်အဲ့တော့ဒုတိယဝါရိုက်ချက်မှာကြတော့ဆရာမတို့ဆွမ်းနာကအနောက်ဘက်ကိုမြှောက်ထားတဲ့ဘယ်ဘက်ချင်းနောက်လေးကိုဖက်နောက်ထောက်နေတဲ့အနေအထားနဲ့ချလိုက်မယ်ပြီးရင်ဆရာမတို့ဘယ်ဘက်ပခုံးလေးကိုတစ်ချက်တွန့်လိုက်မယ်ဒါဆရာမတို့ပုံနှစ်ငှမှာကပုံနှစ်ငှမှာပြထားတဲ့အတိုင်းလေးဆရာမတို့ဒီပုံစံအတိုင်းလေးနေရမယ်အဲ့ဒီအတိုင်းပဲဆရာမတို့စီးတစ်ချက်ဝါတစ်ချက်နဲ့ဝါရှစ်ဝါဆုံးတဲ့အထိကိုတပတ်လှည့်ပြီးတော့ကရမယ်ဒါဆိုရင်ကလေးတို့ကတတ်မလားဆရာမကနောက်ထပ်တစ်ခါကလေးတို့ကိုဗီဒီယိုလေးဖွင့်ပြပေးမယ်နော်ဆရာမကအဲ့တော့ထမိန်သားဆွဲအကကိုစီဝါတစ်ချက်ချင်းစီတိုင်းမှာရှိရမယ့်အနေအထားကိုပြောခဲ့ပြီးသားပြီဆိုတော့အခုကလေးတို့တစ်ခုလုံးကိုကားတဲ့ခါမှာသတိထားရမယ့်သတိပြုရမယ့်ချက်ကလေးတွေကိုပြောပြပေးမယ်ဟုတ်ပြီနော်အဲ့တော့ဆရာမတို့ဒီထမိန်သားဆွဲအကကိုကားတဲ့ခါမှာဝါတဝါနဲ့တဝါပြောင်းတဲ့ခါတိုင်းမှာကလေးတို့ထိုးထားခဲ့တဲ့ခြေထောက်လေးတွေကိုထမိန်သားခတ်ပြီးတော့ပြန်သိမ်းပေးရမယ်။နောက်ကားတဲ့ခါမှာဆိုရင်ဆရာမတို့လက်ကလေးတွေကကိုယ်ရှိတဲ့နေမှာကားခဲ့တဲ့အတိုင်းလက်ကလေးတွေကိုကုကွေးလေးထားရမှာမဟုတ်ပဲနဲ့လက်ဖျားလေးတွေကိုဆရာမတို့အလင်းတင်ကော့ထားပေးရမယ်။ပြီးရင်ဆရာမတို့လှုပ်ရှားမှုတိုင်းကဆိုရင်ညာခြေညာလက်ကနေစမယ်။အဲ့တော့ကားတဲ့ခါမှာလည်းဆရာမတို့ကိုယ်တိုင်မြန်မာမှုကိုတံပိုးထားတဲ့ပုံစံနဲ့မျက်နှာကလေးတွေကိုပြုံးပြုံးရှင်ရှင်ထားပြီးတော့ကားရမယ်။ပြီးရင်ဆရာမတို့ကြပြာလောက်ကွက်တွေကရင်အရေးကြီးဆုံးကပါလဲဆိုရင်ကွင်းပုံစံမပြတ်ဖို့အရေးကြီးတယ်။ဟုတ်ပြီ။အခုတော့ကလေးတို့ကဒီဗီဒီယိုလေးကိုလေ့လာပြီးတော့အိမ်မှာတက်တက်ကရမယ်။ကျောင်းဖွင့်တဲ့ခါဆရာမတို့အဖွဲလိုက်ကတဲ့ခါမှာဆိုရင်စီဝါကြာနာဖို့အတွက်ကလေးတို့ကလက်ခုပ်လက်ဖြောက်လေးတွေတီးပြီးတော့စီဝါကိုမှန်မှန်ကန်ကန်ရုပ်ဆိုပေးရမယ်နော်။ဒါဆိုရင်ကလေးတို့ဒီဗီဒီယိုလေးကိုလေ့လာပြီးတော့ထမိန်နားဆွဲကလေးတွေကိုထမိန်နားဆွဲကလေးကိုကလေးတို့လေ့ကျင့်ကြည့်ကြနော်။အဲ့တော့ဒီဗီဒီယိုလေးကိုဒီဗီဒီယိုလေးကိုအဆုံးထိကြည့်လာခဲ့ပြီးတဲ့ကလေးလေးတွေတယောက်ချင်းစီတိုင်းကိုဆရာမကကျေးဇူးထူးတင်ပါတယ်။နောက်ထပ်ဒီဗီဒီယိုသင်ခန်းစာထဲမှာအသုံးပြုထားတဲ့ဗီဒီယိုတွေပုံတွေအတွက်လည်းဆရာမကမူရင်းဖန်တီးသူများအားလုံးကိုအလေးနဲ့ကျေးဇူးတင်ပါတယ်။